င်္ဂလာပါခင်ဗျာ Automotive Online Training မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာမျှဝေပေးချင်တာကတော့မော်တော်ကားအင်ဂျင်မှာအသုံးပြုနေတဲ့အင်ဂျင်ဝိုင်တွေမှာဒီဇယ်အင်ဂျင်အတွက်အသုံးပြုတဲ့အင်ဂျင်ဝိုင်လားဓာတ်ဆီအင်ဂျင်အတွက်အသုံးပြုတဲ့အင်ဂျင်ဝိုင်လားဘယ်အင်ဂျင်မှာအသုံးပြုတဲ့အင်ဂျင်ဝိုင်လဲဆိုတာကိုအလွယ်တကူခွဲခြားတဲ့နည်းလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဝူသူရာဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်မော်တော်ကားအင်ဂျင်မှာအသုံးပြုနေတဲ့အင်ဂျင်ဝိုင်တွေမှာဒီဇယ်အင်ဂျင်အတွက်အသုံးပြုတဲ့အင်ဂျင်ဝိုင်နဲ့ဓာတ်ဆီအင်ဂျင်အတွက်အသုံးပြုတဲ့အင်ဂျင်ဝိုင်ဆိုပြီးတော့တည်တံ့ထုတ်လုပ်ထားတာပဲဖြစ်ပါတယ်တချို့အင်ဂျင်ဝိုင်မျိုးစားတွေမှာကတော့ဒီဇယ်အင်ဂျင်ရောဓာတ်ဆီအင်ဂျင်ရောနှစ်မျိုးလုံးမှာအသုံးပြုလို့ရတဲ့မာတီဝိုင်တွေလည်းရှိပါတယ်ဒီဇယ်အင်ဂျင်အတွက်ထုတ်လုပ်ထားတဲ့အင်ဂျင်ဝိုင်ကိုဓာတ်ဆီအင်ဂျင်မှာအသုံးပြုလို့မရပါဘူးအဲ့ဒီလိုပဲဓာတ်ဆီအင်ဂျင်အတွက်ထုတ်လုပ်ထားတဲ့အင်ဂျင်ဝိုင်ကိုလည်းဒီဇယ်အင်ဂျင်မှာအသုံးပြုလို့မရပါဘူးတကယ်လို့မှားယွင်းပြီးအသုံးပြုလိုက်မယ်ဆိုရင်ဆိုးကျိုးများစွာဖြစ်ပေါ်စေမှာပဲဖြစ်ပါတယ်ဒါကြောင့်မို့ဒီဇယ်အင်ဂျင်အတွက်ထုတ်လုပ်ထားတဲ့အင်ဂျင်ဝိုင်လားဓာတ်ဆီအင်ဂျင်အတွက်ထုတ်လုပ်ထားတဲ့အင်ဂျင်ဝိုင်လားဆိုတာကိုခွဲခြားသိဖို့လိုအပ်လာပါတယ်အဲ့ဒါကိုအင်ဂျင်ဝိုင်ပုံးတွေမှာရေးထားတဲ့အညွှန်းတွေကိုဖတ်ပြီးတော့အလွယ်တကူသိရှိနိုင်မှာပဲဖြစ်ပါတယ်အင်ဂျင်ဝိုင်ပုံးတွေမှာ API ဆိုတဲ့နံပါတ်တွေပါပါတယ် API ဆိုတာကတော့ American Petroleum Institute ဆိုတဲ့အဖွဲ့အစည်းဖြစ်ပြီးချောစီရဲ့အရေးသွေးတွေကိုသတ်မှတ်ပေးတဲ့အဖွဲ့အစည်းပဲဖြစ်ပါတယ်လွယ်မှတ်ရမယ်ဆိုရင်အင်ဂျင်ဝိုင်မှာ API နံပါတ်တွေမှာ S နဲ့စတယ်ဆိုရင်ဓာတ်ဆီအင်ဂျင်အတွက်သို့မဟုတ် spark plug ပါတဲ့အင်ဂျင်အတွက်ဖြစ်ပါတယ် C နဲ့စတယ်ဆိုရင်တော့ဒီဇယ်အင်ဂျင်တွေအတွက်ပဲဖြစ်ပါတယ် S ဆိုတာကတော့ spark ignition engine လို့အဓိပ္ပာယ်ရပါတယ် C ဆိုတာကတော့ compression ignition ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ပထမအဆုံးအနေနဲ့ဒီဇယ်အင်ဂျင်အတွက်ထုတ်လုပ်ထားတဲ့ API grade တွေကိုအနည်းငယ်ရှင်းပြပေးပါရစေလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းက API grade တွေကိုထုတ်လုပ်ခဲ့တာပဲဖြစ်ပါတယ်ဓာတ်ဆီအင်ဂျင်အတွက်ဆိုရင်တော့ S နဲ့စပြီးတော့ SA ကနေပြီးတော့စပြီးထုတ်လုပ်ခဲ့တာပဲဖြစ်ပါတယ်အဲ့ဒီကနေမှတဆင့်ချင်း grade တွေကိုမြှင့်လာတဲ့ SA, FB, SC, FD အဲ့ဒီကနေပြီးတော့ SC, FF, SG, SH, SJ, SL, SM, SN နဲ့နောက်ဆုံး SPD ထုတ်လုပ်လာတာပဲဖြစ်ပါတယ်ဒါကတော့နီးပညာမြင့်လာလေလေအင်ဂျင်ဝိုင်ရဲ့ API grade တွေကိုပို့ပြီးတော့မြင့်လာလေလေပဲဖြစ်ပါတယ်လက်ရှိဈေးကွက်ထဲမှာကတော့ SJ, SN, SM, SN နဲ့ SPD ဆိုပြီးတော့တွေ့ရမှာပဲဖြစ်ပါတယ်ချို့ရဲ့အင်ဂျင်ဝိုင်ပုံးတွေမှာဆိုရင် SM Plus တွေဆိုပြီးတော့တွေ့ရမှာပဲဖြစ်ပါတယ်အဲ့ဒီလိုပဲ SP မှာလည်း SP Plus ဆိုပြီးတော့တွေ့ရမှာပဲဖြစ်ပါတယ်လက်ရှိဈေးကွက်မှာကတော့ SN ဆိုတဲ့ grade ကတော့တော်တော်လေးမြင့်တဲ့အမျိုးအစားပဲဖြစ်ပါတယ်ဒါကြောင့်မို့ဓာတ်ဆီကားတွေဓာတ်ဆီအင်ဂျင်တွေမှာအသုံးပြုမယ်ဆိုရင်တော့ API နံပါတ်မှာ S ပါတဲ့အမျိုးအစားကိုရွေးချယ်ပေးရမှာပဲဖြစ်ပါတယ်ဒါကတော့ဒီဇယ်အင်ဂျင်တွေအတွက် API grade တွေပဲဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းက CA, CB, CC, CD, CE ဆိုပြီးတော့ထုတ်လုပ်လာပါတယ်နောက်ပိုင်းမှာဆိုရင်တော့ CF, CF4, CG, CG4 တွေ CH, CH4 တွေ CI4 တွေ CJ4 တွေနဲ့နောက်ဆုံးကတော့ FA4 ဆိုပြီးတော့ထုတ်လုပ်လာတာပဲဖြစ်ပါတယ်ဤပညာမြင့်လာတာနဲ့အမျှဒီဇယ်အင်ဂျင်ရဲ့ API grade တွေကလည်းတဖြည်းဖြည်းနဲ့မြင့်လာတာပဲဖြစ်ပါတယ်လက်ရှိဈေးကွက်မှာကတော့ CF4 တွေ CJ4 တွေ CH4 တွေ CI4 တွေ CJ4 တွေနဲ့ FA4 တွေဆိုပြီးတော့တွေ့ရတာပဲဖြစ်ပါတယ် FA4 ကတော့တော်တော်လေး grade မြင့်တဲ့အမျိုးအစားပဲဖြစ်ပါတယ်ဒါကတော့ဓာတ်ဆီအင်ဂျင်အတွက်အသုံးပြုတဲ့အင်ဂျင်ဝိုင်ပုံးတွေမှာဆိုရင်ဒီလိုပုံစံမျိုးတစ်စိတ်တွေကိုတွေ့ရမှာပဲဖြစ်ပါတယ်ဒါကတော့ API နံပါတ်ပါ SN ဆိုတဲ့ grade ပဲဖြစ်ပါတယ်ဒီလိုပုံစံမျိုးတစ်စိတ်ကိုလည်းတွေ့ရမှာပဲဖြစ်ပါတယ်ပေါ်ကစားလွှင်းအင်ဂျင်ဖြစ်တဲ့အတွက်ဒီလိုပုံစံမျိုးတစ်စိတ်ပါလာတယ်ဆိုရင်တော့ဓာတ်ဆီအင်ဂျင်အတွက်တည်တံ့ပဲဖြစ်ပါတယ်ဒီလိုပုံစံမျိုး API နံပါတ်တွေကိုလည်းတွေ့ရမှာပဲဖြစ်ပါတယ်ဒါကတော့ SM grade ပဲဖြစ်ပါတယ်ဒီလိုပုံစံမျိုး API နံပါတ်တွေမှာ S ကိုတည်တံ့မဲထားတဲ့ဆိုရင်တော့ဒါကဓာတ်ဆီအင်ဂျင်အတွက်တည်တံ့ပဲဖြစ်ပါတယ်ဒါကတော့ဒီဇယ်အင်ဂျင်အတွက်အသုံးပြုတဲ့အင်ဂျင်ဝိုင်အမျိုးအစားတွေပဲဖြစ်ပါတယ်ဒီဇယ်အင်ဂျင်အတွက်အသုံးပြုတဲ့အင်ဂျင်ဝိုင်ပုံးတွေမှာဆိုရင်ဒီလိုပုံစံမျိုးတစ်စိတ်တွေကိုတွေ့ရမှာပဲဖြစ်ပါတယ်ဒါကတော့ API CK4 ပဲဖြစ်ပါတယ်ဒါကတော့ API နံပါတ်မှာ FA4 ပဲဖြစ်ပါတယ်ဒါကတော့လက်ရှိဒီဇယ်အင်ဂျင်ဝိုင်မှာဆိုရင်တော့အမြင့်ဆုံး grade ပဲဖြစ်ပါတယ်ဒါကတော့ CI4 ပဲဖြစ်ပါတယ် CI4 မှာဒီနေရာလေးမှာ CI4 Plus ဆိုပြီးတော့ပါပါတယ် CI4 ချင်းတူရင်တော့မှ CI4 Plus ကအနည်းငယ်ပိုပြီးတော့မြင့်ပါတယ်ဒီလိုပုံစံမျိုးတစ်စိတ်ပါလာတယ်ဆိုရင်တော့ဒီဇယ်အင်ဂျင်အတွက်တည်တံ့အသုံးပြုတဲ့အင်ဂျင်ဝိုင်ပဲဖြစ်ပါတယ်တချို့ရဲ့အင်ဂျင်ဝိုင်ပုံးတွေမှာဆိုရင်ဒီလိုပုံစံမျိုးတွဲပြီးတော့တွေ့ရတဲ့အမျိုးအစားတွေလည်းရှိပါတယ်ဒီနေရာမှာဆိုရင်တော့ API နံပါတ်တွေကတွဲပြီးတော့တွေ့ရမှာပဲဖြစ်ပါတယ် CI4 မြင်းဆောင် SN ဆိုပြီးတော့တွေ့ရပါတယ်ဒါဆိုရင်တော့ဓာတ်ဆီနဲ့ဒီဇယ်အတွက်အသုံးပြုလို့ရတဲ့အင်ဂျင်ဝိုင်အမျိုးအစားပဲဖြစ်ပါတယ်ဒီနေရာမှာဆိုရင်လည်း CJ4 CI4 SM ဆိုပြီးတော့တွေ့ရပါတယ်ဒီလိုပုံစံမျိုး API နံပါတ်ပါလာတယ်ဆိုရင်ဓာတ်ဆီအင်ဂျင်ရောဒီဇယ်အင်ဂျင်ရောအသုံးပြုလို့ရတဲ့အင်ဂျင်ဝိုင်အမျိုးအစားပဲဖြစ်ပါတယ်ဒီတစ်စိတ်မှာဆိုရင်လည်း API SM ဘိုင်း CF ဆိုပြီးတော့ရေးထားပါတယ်ဒီလိုပုံစံမျိုးမျိုးစားတွေကလည်းမာတီဖြစ်တဲ့အတွက်ဒီဇယ်အင်ဂျင်ရောဓာတ်ဆီအင်ဂျင်ရောအသုံးပြုလို့ရပါတယ်ဒီနေရာမှာတစ်ချက်သတိပြုရမှာကတော့ဒီဇယ်အင်ဂျင်တွေဓာတ်ဆီအင်ဂျင်တွေမှာတည်တံ့အင်ဂျင်ဝိုင်းထုတ်လုပ်ထားတာဖြစ်တဲ့အတွက်ဒီလိုပုံစံမျိုးမာတီ grade တွေကိုအသုံးပြုမယ်ဆိုရင်တစ်ချက်သတိထားမှာကရှေ့ရနံပါတ်ပဲဖြစ်ပါတယ်ဒီတစ်စိတ်မှာဆိုရင်တော့ API CI4 မြင်းဆောင် SN ဆိုပြီးတော့ရေးထားပါတယ်
ဒီလိုပုံစံမျိုးရှေ့ကပါလာတဲ့ CI4 ဆိုရင်တော့ဒီ engine wine မျိုးစားက diesel engine အတွက်ပို့ပြီးတော့တင်တော်ပါတယ်မဖြစ်မနေအသုံးပြုမယ်ဆိုရင်တော့ DASI engine အတွက်လည်းအသုံးပြုလို့ရပါတယ်ဒါပေမဲ့အထူးပြုအနေနဲ့ကတော့ diesel engine အတွက်အသုံးပြုတဲ့ engine wine ဖြစ်ပါတယ်ဒီလိုပုံစံမျိုး API နံပါတ်မှာဆိုရင်တော့ SM-CF ဆိုပြီးတော့ရေးထားပါတယ်ဒီ engine wine မျိုးစားကတော့ရှေ့က SM ဖြစ်တဲ့အတွက် DASI engine အတွက်အထူးပြုတဲ့ engine wine ပဲဖြစ်ပါတယ် engine wine ပုံးမှာဒီလိုပုံစံမျိုးတွေ့ရမယ်ဆိုရင်တော့ DASI engine အတွက်အထူးပြုထားတဲ့ engine wine ဆိုတာကိုသိရမှာပဲဖြစ်ပါတယ်ဒါပေမဲ့ diesel engine မှာလည်းအသုံးပြုလို့ရပါတယ်ဒါပေမဲ့ဒီ engine wine မျိုးစားမှာကတော့ DASI engine အတွက်အဓိကထုတ်လုပ်ထားတာဖြစ်တဲ့အတွက် DASI engine အတွက်ကတော့ပို့ပြီးတော့တင်တော်ပါတယ်ဒီလိုပုံစံမျိုး engine wine မျိုးစားတွေကတော့ Multi ဖြစ်တဲ့အတွက် diesel engine ကို DASI engine ကိုအသုံးပြုလို့ရမှာပဲဖြစ်ပါတယ်ဒါကတော့ diesel engine နဲ့ DASI engine ရဲ့ engine wine grade တွေကိုအနည်းငယ်နှိုင်းယှဉ်ပေးထားတာပဲဖြစ်ပါတယ်ဒါကတော့ SG ပါဒါကတော့ SH ပါဒါကတော့ SJ SN SM နဲ့ SN တွေပဲဖြစ်ပါတယ်ဒါကတော့ diesel engine အတွက်ပဲဖြစ်ပါတယ် diesel engine မှာဆိုရင်လည်း API နံပါတ်တွေကိုဒီလိုပုံစံမျိုးတွေ့ရမှာပဲဖြစ်ပါတယ်ဥပမာအနေနဲ့ CH နဲ့ CH4 ဆိုရင်တော့ CH4 ကပိုပြီးတော့မြင်ပါတယ် CK နဲ့ CK4 ဆိုရင်လည်း CK4 ကပိုပြီးတော့ grade မြင်ပါတယ် FA4 ကိုလည်း2016ခုနှစ်ကနေပြီးတော့ထုတ်လုပ်လာပြီးတော့အသုံးပြုလာတာပဲဖြစ်ပါတယ်လက်ရှိဈေးကွက်မှာကတော့တူရင်းကြဲကြဲသိပ်ပြီးတော့မတွေ့ရသေးပါဘူးမိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာမျှဝေပေးခဲ့တာကတော့ engine wine တွေမှာ diesel engine အတွက်အသုံးပြုတဲ့ engine wine DASI engine အတွက်အသုံးပြုတဲ့ engine wine တွေကိုဘယ်လိုပုံစံမျိုးခွဲခြားမလဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးသူရဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ